ဧရာဝတီမြစ်တက်လာတာကြောင့်မကွေးတိုင်းအောင်လံမြို့နယ်ရေလဲကျွန်းကျေးရွာကလူနဲ့တရိတ်ဆန်တွေကိုဘေးလွတ်ရာနေရာတွေကိုရွှေ့ပြောင်းပေးလိုက်ရပါတယ်။ဒီသတင်းကိုတော့ကိုမင်းညိုပေးပို့ထားပါတယ်ရှင်။ဧရာဝတီမြစ်တက်လာတာကြောင့်မကွေးတိုင်းတရက်ခရိုင်အောင်လံမြို့ရေလဲကျွန်းကျေးရွာကလောအကောင်ကြီးတရာကျော်နဲ့အီတောင်စု30ခန့်ကိုဇူလိုင်လ30ရက်နေ့ကရေလွတ်ရာနေရာတွေကိုရွှေ့ပြောင်းပေးလိုက်ရပါတယ်။ကျွန်တော်ပြည်နယ်ဒီဘုံလုံးကြည့်ရပါမယ်။ညစဉ်ဒီတိုင်းတို့ဒီဘေးဒုက္ခအမြင့်တိုင်းရောက်ပါတယ်။အဲလိုဒီမြို့နယ်ကိုချုပ်ရည်မှုကလာပြီးတော့အကူအညီပေးတာ။ ERI မြေရာဇူလိုင်လ30ရက်နေ့နေ့လယ်12နာရီအချိန်တိုက်ထွာချက်အရ2455စင်တီမီတာကိုရောက်ရှိသေးပါပြီ။စိုးရင်ရေမက2550စင်တီမီတာဖြစ်ပါတယ်။ဟုတ်ကဲ့ဒီတော့ကြည့်ဌာနအနေနဲ့ဘုံမှာရှိတဲ့တပ်ဖွဲ့ဝင်များအားဖြင့်သားဆက်ပေါ်စီရဲပေါက်ဆက်ပြီးတော့ဒီဘေးဒီနဲ့ဒုက္ခတွေကြီးကျွတ်တာတွေ့ဆန်နေကိုသက်ဆိုင်ရာပေါ်စီရဲပေါက်ဆက်ပြီးတော့ခုလိုဒီဘေးဒီဒုက္ခနေရာထိသွားရောက်ပြီးတော့မှကိုကြီးကယ်ဆယ်ပြီးတော့သက်ဆိုင်ရာကယ်ဆယ်စခန်းဆူရက်နေရာကြီးရောက်တော့လုံးနေနဲ့ကိုကြီးဆောင်ပြီးပါဒီလိုရွှေ့ပြောင်းပေးဖို့ကိုတိုင်းဒေသကြီးလွှတ်တော်ကိုယ်စားလှယ်တော် AU မော်ဦးစော်မူအောင်ခလာ44ကဗိုလ်ကြီးစောစောဟန်နဲ့အရာရှိအချက်တသားတွေမိသက်တက်ဖွဲ့တွေပရာဟိတဖွဲ့တွေဥဆောင်ပြီးဇက်ရည်ရည်နဲ့တင်ပြီးရွှေ့ပြောင်းပေးလိုက်တာပါဝမ်းလာပြီးဒီပါကဒီတရက်ကအာနာပိုင်ဖွဲ့တွေအထုတ်မှုပေါ့နော်ဒီတက်လို့ဒီတက်မလို့သားရတယ်တကယ်လည်းကျေးဇူးတင်ပါတယ်သူတို့နေ့စဉ်နဲ့တန်တဲ့ဒီရေစွာလည်းအများနဲ့ဖြစ်နေရဘူးဟောကျွန်တော်နေနေတော့ရေပေါ်ကျွန်းယူသွားသူရတာကိုယ်သားပေါ့အားလုံးကျေးဇူးတင်ပါတယ်ကျေးဇူးပါနော်အောင်လံမြို့ကိုအိမ်တော်စု6စုနွား44ကောင်လှဲကားစီဗရောက်ကုန်းချေးရွာကိုအိမ်တော်စု5စုနွား42ကောင်တန်ဖိုချေးရွာဖုံးတော်ကြီးကျောင်းကိုအိမ်တော်စု3စုနွား73ကောင်အင်းကုန်းကြေးရွာကိုအိမ်တော်စုတစုနွား42ကောင်အင်းပေါက်ကြေးရွာကိုအိမ်တော်စုတစုရုံးစိတ်ကြေးရွာကိုအိမ်တော်စု17စုတို့ပြောင်းရွှေ့ပေးလိုက်ကြရပါတယ်။အောင်လံမြို့နယ်ကနေနဲ့ရက်ွက်တွေနဲ့ရေစတင်ဝင်ရောက်လာကအိမ်တော်စု17စုလူဦးရေ48ယောက်တို့ကလည်းမြင်းနဲ့လမ်းမပေါ်ကိုတက်ပြီးယာယီတဲထုတ်ပြီးနေထိုင်နေကြကတချို့လူတွေကနီးဆက်ရဆွေမျိုးအိမ်တွေမှာရွှေ့ပြောင်းနေထိုင်နေကြရပါတယ်။ကျွန်တော်မင်းညိုပါခင်ဗျာ။